စကန်တိုင်းအောင်ပွဲမှာဦးစင်ကယောဂီများကိုနောက်ဆုံးပိတ်အမှားစကားဩဝါဒပြောကြားမှာဖြစ်တဲ့ဒါကြောင့်ဗုဒ္ဓရာဟောခြင်းတရားနာခြင်းအမှုမပြုမီတရားပိုင်ရှင်အစစ်ဖြစ်တော်မူသောမြတ်စွာဘုရားအနမောတတဖြစ်သုံးချိန်ကြတော့လိုက်ကြရအောင်နမောတတဘဂဝါနမောတသ3ချိန်ဖြင့်ရှိခိုးပြီးသည်နော်မိမိတို့ဤဥပါနေတယဆရာသခင်ဖြစ်တော်မူသောကျေးဇူးတော်ရှင်အဂ္ဂမဟာဗန္ဓိတမုဂုတ်ဆရာတော်ဘုရားသည်ဤဉာဏ်တော်အပူဇော်သောအဖြစ်ဆရာတော်ဘုရားကြီးရေးပွဲသည်ကောင်းကဲ့သောဗရာဏိရင်္ဂတရား၅ပါးပြားလင်္ကာဆောင်ဖို့ဖြစ်တဲ့ယုံကြည်ခြင်းမှာဆိုတဲ့လင်္ကာဆောင်ဖို့ကိုအားလုံးပြိုင်သူရွတ်ပွားပူဇော်လိုက်ကြရအောင်ယုံကြည်ခြင်းမှာစိတ်ချောင်းစွာဖြင့်လွန်စွာအားထုတ်နာမည်ရုပ်ကိုဖြည့်ချောင်းဉာဏ်ဖြင့်ဤငါ၏အမှန်ပင်မရကြောင်းသာနောက်ဆုံးပဲဩဝါဒမပြောမီတန်တရာကျွေးလေးအရေးချိန်လိုက်ကြရအောင်ဦးစင်ကယောဂီများအပေါ်မှာတန်တရာဆက်ဆက်ကမတိမလိမ္မာအမိုင်မဲတဲ့အတွက်ကာယကံဝစီကံမနောကံပြန်မှမိတာရှိခဲ့မယ်ဆိုရင်ဒီဘဝမှာလဲတရားဟောတဲ့အခါမှာလဲအဂါရဝစကလုံးလေးတွေပါရှိခဲ့မယ်ဆိုရင်ဦးစင်ရဲ့အပြစ်တွေကိုခွင့်လော့ပါရဲ့လားခွင့်လွတ်ပါရဲ့လားခွင့်လွတ်ပါရဲ့လားခွင့်လွတ်ပါရဲ့ဗျာအဲ့တော့ဥစဉ်အပေါ်မှာလဲယောဂီများကမရှိတော့မရှိဘူးပေါ့လေအရှိခဲ့မယ်ဆိုရင်လဲဥစဉ်ဘက်ကခွင့်လွတ်ပါတယ်ကြည်ဟေးပါတယ်ခွင့်လွတ်ပါတယ်ကြည်ဟေးပါတယ်ခွင့်လွတ်ပါတယ်ကြည်ဟေးပါတယ်ကေတာလူသုံးနေခေါ်ပါဘာလူပါဘာလူဥချလိုက်ကြနောက်ဆုံးပိတ်အိမ်နဲ့လွဲဆိုသလိုနောက်ဆုံးပိတ်အမြင့်ဆုံးတရားအနေနဲ့လက်ဆောင်ပေးခဲ့မယ်။နိဗ္ဗာန်တန်တိလက္ခဏာနိဗ္ဗာန်သည်တန်တိလက္ခဏာရှိတယ်။ငြိမ့်တဲ့လက္ခဏာရှိ။ဘာငြိမ့်တာလဲလို့မေးရင်ယုံနံဖြစ်ပြက်ငြိမ့်။လောင်စာတိမ်၍မီးငြိမ့်။ခန္ဓာလောင်စာယုံနဲ့လောင်စာအကိလေသာမီမငြိမ့်ဘူးလားငြိမ့်ပါတယ်ဗျာနိဗ္ဗာန်ဒီငြိမ့်တဲ့လက္ခဏာရှိတယ်ဣစုတိရတ္တနိဗ္ဗာန်ဒီသုတေပြည့်ကျွေမသေးနိုင်ဘူးမပြည့်စည်နိုင်တဲ့ဂုံရှိတယ်မပြတ်ဘူးရွေလျောပြည့်စည်ခြင်းမရှိဘူးနိဗ္ဗာန်ရဲ့ဂုံဘာပါလဲနိဗ္ဗာန်အာနိမိတ်တပစ္စုပ္ပထာနဲ့ယောဂီပုဂ္ဂိုလ်ရဲ့ဉာဏ်ထဲမှာကြတော့ဘလို့ထင်လာသလဲဆိုတော့အာနိမိတ်တလုံးရဲ့တန်တဲ့ပုံဟန်နမိတ်ကိစိတ်တဲ့နိဗ္ဗာန်ယုတ်ဒီနန်ဒီတုန်းကတော့သင်္ခါရနမိတ်လေးတွေတုန်းကတော့ဘလို့လေးပဲလို့ပြောလို့ရတယ်ဖြစ်ဖြစ်နေမြင်လာတယ်စိတ်လာတယ်ဆိုရောဖြတ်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 နဲ့ရိတ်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 နဲ့ဘလို့လေးပဲလို့ပြောလို့နိဗ္ဗာန်ကြတော့အဲ့လိုမျိုးပြောလို့လုံးရဲ့တန်တဲ့ပုံဟန်နမိတ်ကင်းစိတ်တဲ့နိဗ္ဗာန်အဲ့ဒါနိဗ္ဗာန်ကိုညံထဲမှာထင်ပုံအဲ့ဒီနိဗ္ဗာန်ကိုပရမအမှုဆုံးညံနဲ့တတ်ဝင်ဘူးပြီဆိုရင်အရိယာပုဂ္ဂိုလ်မဖြစ်ဘူးလားဖြစ်ပါတယ်ဗျာညံကဝမ်းထဲမှာကိန်းညံကအဲ့တော့ဆရာတော်ကြီးရဲ့တရားတော်ဘုံမှာပါလို့ဇီရီတွေပါတယ်တဲ့တဲ့ခါကြတော့ဖျားမှာထပနာမထဲဘူးလားမထဲပါဘူးဗျာ
ဆွေတော်ဘုရားပါမြတ်စွာဘုရားရဲ့စံတော်ရှိစုရှိဖရားရဲ့ဌာပနာပစ္စည်းတွေမထည့်တာဟုတ်လားတို့ဒီလိုပဲဒီညံဟဝန်းထဲမှာခိန်းသွားတယ်သူကဌာပနာလူဖြစ်သွားပြီကုလုံးကြီးကဇေဒီလူဖြစ်သွားကုလုံးကြီးကဇေဒီလူဖြစ်သွားပါဗျာသဘောပါလားမသိဘူးဘုရားရှင်ကိုယ်တော်မြတ်ဒီလက်ထက်တော်ခါတော့ကတထေးတယောက်ဘုရားရှင်စီကိုငူကြီးချမဝန်းနေပတ်လန့်နဲ့ရောက်လာဘုရောကြီးတော်မူသောမြတ်စွာဘုရားဝန်းနေပြီလားဆရာရှင်ရမေးတခါကြီးဘာဖြစ်လို့လဲတပည့်တော်သမီးလေးသိသွားလို့ဗျာသူသမီးသိသွားလို့ပါဗျာတခါကြီးရဲ့တတ္တဝါလူတိုင်းသိရမှာပဲအဲ့ဒါတော့မှန်တာပေါ့ဗျာဒါပေမဲ့တပည့်တော်သမီးလေးဟာငခုတော့ကလိန်မာတယ်တန်ခါ2000ကိုဆွန်းကျွေးအမြဲတမ်းဆုံးလှုပ်ကြွေးပြုစုနေတယ်။အဲ့ဒါသေခံနီးလေးကြမှာရောင်ရမ်းပြီးတော့ကြောင်ကနဲဖြစ်ပြီးပြောပါတော့ဗျာ။ဘလို့သေဘသူကပြောနေတာဘသူကပြောတာဘသူကပြောညတ်စော်ဗျာဘသူကပြောဖရဲရှင်ကတော့မြတ်ကြီးကပြန်မေးလိုက်တယ်တိတိတခါကြီးဘလူမျိုးရောင်လာလဲတင်သမီးရဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားတပည့်တော်လေးသမီးရနေမကောင်းဖြစ်ပြီမကျမ်းမမာဖြစ်ပြီဆိုတဲ့အခါကျတော့တပည့်တော်ရောက်သွားတယ်သမီးသူမနာသမီးခေါ်လိုက်တာပေါ့သူသမီးရဘာလဲမောင်လေးဘလူပြောဘာဖြစ်လို့လဲမောင်လေးဘသူကဘသူကိုပြောလိုက်တာသမီးကတထေးရရင်ထဲမှာနေခနေပြတော့သူ့ကိုဘလူခေါ်သမီးသမီးခရောင်ခန်းဖြစ်နေတာလားဟိုကပြန်ပြောတယ်မောင်လေးမရောပါဘူးဘလူပြန်ပြောမောင်လေးဘသူကပြောတယ်သမီးတထေးရစိတ်မကောင်းတေခန်နေကြမှာဘလူဖြစ်လို့သမီးကြောက်လားဘလို့မေးသမီးကြောက်ပါဘွားပြန်ပြီးတယ်မောင်လေးတဲ့မကြောက်ပါဘူးမောင်လေးကြောက်ပါဘူးဘသူကနေပြီးတော့ပြောပြနေတာလေတထေးကြီးကဘာရှင်ပြန်ပြောလဲအဲ့လိုသာ तू ပြောရုံမှန်ရဲ့ तू ပြောတာမှန်သားပဲ तू ရောင်နေတာမဟုတ်ဘူးခရောင်ခန်းပြောတာမှန်ပါဗျာခရီးအံ့ဩပါသင်ကတောတာဗန်တင်သမီးကတက္ကဒာသမီးကဝမ်းထဲမှာကိန်းတဲ့တရားညှိသွားပါလားခုနပြောခဲ့ပြီဝမ်းထဲမှာကိန်းတဲ့တရားဘယ်သူကကြီးလဲအဲ့သူအဖေကိုတေခံနီးမှာဘယ်လိုခေါ်အဲ့တထေးရဲ့နာမည်ဘယ်သူဖြစ်မယ်လို့ထင်လဲအနာအနာတပင်တထေးဆိုရင်တော့မမတို့အဖြစ်မှန်ပါလေတက္ကမကြီးတို့ဖြည်မှန်ပါလေဒါဆိုတိုင်နေနေတာတော့ဘာဖြစ်လဲကိုထက်မြင့်နေရင်ကိုထက်မြင့်နေရင်ဒါဆိုတရားပွဲထဲမှာကိုဘေးရဖို့ကိုဘသူဘယ်ဝါဆိုတာသိနိုင်တာမသိနိုင်မြင့်တဲ့ပုဂ္ဂိုလ်ကြတော့အနိုင်တဲ့ပုဂ္ဂိုလ်ကိုသိနိုင်တယ်တော့ပါလားမသိသူတို့တို့တွေကအမှတ်ထားမှာဒီညံကိန်းသွားရင်ညံနဲ့ဒီလိုမျိုးပြောဆိုကြတယ်ဆိုတာရှိကမရှိခဲ့ဘူးလားအဲ့တော့ဒီညံကိုမရရအောင်အားထုတ်ရမှာလားမအားထုတ်ရမှာလားအားထုတ်ရမှာလားအဲ့လိုရအောင်အားထုတ်ကြပါလို့တိုက်တော်ရင်သာဓု၃ချိန်ညိုင်ညိုင်ခေါ်တော်ရရအောင်သာဓုသာဓုသာအလုံးစုံယောဂီပေါင်းသူတို့ကောင်းတို့အာထုတ်ဆေဝိပဒနာဉာဏ်သည်လျင်မြန်စွာမဲ့ဉာဏ်သို့ကျေးဇူးပြုနိဗ္ဗာန်သို့မျက်မှောက်ပြုနိုင်ပါစေ။ကိုယ်တိုင်ရိယာဖြစ်သူတို့သူတပ္ပတာရိယာပြောင်းသာသနာပြုနိုင်တဲ့သာသနာပြုအရိယာသူတို့ကောင်းကြီးများဖြစ်ကြပါစေ。